channel လေးကို like subscribe လေးလုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျာနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီနေ့ data အတွက်နေလာရဲ့မင်္ဂလာခါပေးအစီအစဉ်ပဲဖြစ်ပါတယ်ခொနဲ့သားများအားလုံးစိတ်ချမ်းသာရဲ့ကိုကြီးကျမ်းမာခြင်းတွေရှိကြပါစေဒီနေ့ data ကိုလည်းမင်္ဂလာတရားအောင်နဲ့အညီကြံ့ကြံ့နေတိုင်းနိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခொနဲ့သားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စားသုံးဆောင်အရောင်တွေလက်ကီးနံပါတ်တွေအညံ့အစိုးတွေပြပြောက်စီမဲ့ရေဒီယိုအစီအစဉ်တွေစသဖြင့်အကြောင်းအရာစုံလင်ကိုပြောပြခြင်းတာဖြစ်တယ်ဒီနေ့မှာတက်ခဲ့1383ကိုဝါဆိုလဆို14ရက်တောက်ကြနေဖြစ်တယ်။ခုနှစ်2021ခုနှစ်ဩဂတ်လ6ရက်နေ့လည်းဖြစ်ပါတယ်။ဒီနေ့မနက်4:50မိနစ်မှာအောင်းတက်ပါတယ်။မနက်9:38ကနေထွက်ပြီးညနေ6:33ကနေဝင်တယ်။လက်နေရက်ကအရှိရက်ဖြစ်ပြီးတော့နေ့နေရက်ကအနောက်ရက်ဖြစ်တယ်။ခီးတွေသွားမယ်ဆိုရင်တောင်ရက်ကိုရှောင်ပြီးသွားပါ။မိအတွက်စန်တီယာရက်ကအနောက်ရက်ပဲဖြစ်ပါတယ်။လက်သမားမြေခံရတော့ကောင်းတဲ့မြေခံ၊မြမမြေခံနဲ့နေ့ရက်ဖြစ်တာကြောင့်ဒီနေ့မှာအိမ်တေးလေးတွေဆိုင်ကန်းလေးလေးတေးလေးတွေအိမ်ကန်းဖွဲတာမျိုးတွေအိမ်ဖီချတာမျိုးတွေအိမ်ပြင်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတယ်တတိမြေခံရတော့တောက်ကြမြေခံပြီးလက်လက်ဘက်ကိုပေးတာဖြစ်တဲ့အတွက်ဒီနေ့မှာခိုင်မာတဲ့ရေရှည်ဒီဇိုင်းနဲ့ဥဝင်တိုက်တာအဆောက်အဦတွေစောက်လို့မယ်ဆိုရင်တော့တေချာအချိန်တော့ရွေးဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့တမန်ညူနဲ့တိုက်ဆန်နေတာဖြစ်တဲ့အတွက်ထင်တယ်လို့မကောင်းတာဖြစ်တဲ့အတွက်နေသားသူစည်းနေအတွက်နေနံအနေနဲ့တေချာရွေးချယ်ပြီးမှလုပ်ကန်ဆောင်ရွက်တက်ပါတယ်ဒီနေ့ကတမန်ညူရနဲ့တိုက်ဆန်နေပြီးတော့တတိရတော့လာလို့ဒီဒီ14လုံးဖြစ်ပြီးတော့ radar ဒီဒီကြောက်နေရနေရပါဒီလိုနေရဒီမှာမိမိတို့အနေနဲ့ complain တွေတက်ထားတဲ့ကိစ္စတွေပြဿနာတွေအခက်အခဲတွေတော်တော်များများဖြေရှင်းလို့လွယ်ကူနိုင်နေဆိုတဲ့အနေထားမျိုးတွေ့ရတယ်အနှုတ်စိတ်အသေးစိတ်လောက်ရတဲ့အလုပ်တွေအောင်မြင်မှုတွေရတတ်တယ်ဝန်ဆောင်မှုပေးရတဲ့အလုပ်ငန်းမျိုးတွေအောင်မြင်မှုတွေရတတ်တယ်လက်လွန်နာတဲ့ငွေကြေးတွေပြန်ပြီးတော့ရလွယ်တယ်ဆိုတဲ့အနေထားမျိုးတွေတွေ့ရတယ်တခုတတိထားမှာဒီလိုနေရတွေကယင်းနှိမ့်နှံမှုကြီးကြီးမားမားတွေတော့မလုပ်တတ်ဘူးအရင်တော့ရင်းနှီးမြုံနှံထားတဲ့လှောင်ထားတဲ့ပစ္စည်းတွေပြန်ပြီးတော့ရောင်းထွက်နိုင်တယ်။အခုမှစပြီးရင်းနှီးမြုံနှံတဲ့ကိစ္စမျိုးတွေဒီနေ့မှစပြီးလှောင်တဲ့ကိစ္စမျိုးတွေကတော့နည်းနည်းအခက်အခဲများနိုင်နေဆိုတဲ့အနေအထားမျိုးတွေ့ရတယ်။ဒါ့အပြင်ငွေကြေးအလွှဲအပြောင်းမှအွန်လိုင်းကနေပစ္စည်းတခုကိုဝယ်လို့ငွေလွှဲတာတွေဘာတွေတခုခုကိုငွေကြိုလွှဲရတဲ့ကိစ္စမျိုးတွေမှာတတိနဲ့ဆောင်ရွက်ပါလူလိန်ခံရတာမျိုးတွေဖြစ်ရတတ်တယ်ဆိုတဲ့နေရာမျိုးအဖြစ်တွေ့ရတယ်။အထူးသတိထားမှာမိခင်နေနဲ့အတူတူနေပြီးကိုမိခင်နေကျမ်းမာရေးညံ့နေကြတဲ့သူတွေအတွက်အမိအဖတွေကိုကျမ်းမာရေးပုံမှုကူးဆိုင်ပါမိဘတွေကျမ်းမာရေးပုံမှုစိုးဝါးလာပွဲရှိတဲ့နေ့ရက်ဖြစ်လေတွေ့ရပါတယ်ဒါလေးကကူးဆိုင်ပေးဖို့လိုတဲ့အတွက်ထည့်ပြောရခြင်းဖြစ်ပါတယ်ဒီလိုနေ့ရက်တွေမှာကောင်းတဲ့အချက်တွေပါတယ်ရှိလေအားသာတဲ့အချက်တွေပါတယ်ရှိလေဒီလိုနေ့ရက်တွေမှာအထူးသဖြင့်မိမိတို့ရဲ့ရည်ရွယ်ထားတဲ့စိတ်ကူးထားတဲ့ဒါလေးတော့ဒီနေ့မှာဖြစ်အောင်လုပ်မယ်ဟေးဆိုတဲ့ရည်ရွယ်ချက်တော်တော်များများပြေမြောက်ကြတာကိုတွေ့ရတယ်ဒါအပြင်မမီးတို့လက်မှန်ချပြီးမလုတော့ဘူးဆိုတဲ့အလုပ်မျိုးတွေကလုတ်ဖို့အခွင့်အရေးတွေပေါ်လာတာမျိုးမမီးတို့အတွက်အကြံကောင်းအညာကောင်းတွေပေါ်လာတာမျိုးဒီလိုမျိုးကြုံရတတ်တဲ့နေ့ရက်အဖြစ်တွေ့ရတယ်လူမှုရေးစကားပြောမယ့်ကိစ္စမျိုးတွေတယောက်နဲ့တယောက်ပြောဆိုညှိနှိုင်းရမယ့်ကိစ္စမျိုးတွေကိုလည်းအဆင်ပြေပြေလွယ်ကူကူလုပ်သွားနိုင်မယ့်နေ့ရက်ပဲဖြစ်ပါတယ်အိမ်ဆောင်ပစ္စည်းရောင်းဝယ်တဲ့အလုပ်တွေအိမ်ချမ်းမြေတိုက်တာရောင်းဝယ်တဲ့အလုပ်တွေအထူးကောင်းပါတယ်ကုန်ပစ္စည်းနဲ့ပတ်သက်ပြီးတော့မမိတို့ရောင်းလို့တဲ့ပစ္စည်းတွေကိုအ мян ရောင်းချတဲ့နေရာဖြစ်လေတွေ့ရတယ်။တမန်ညူရက်နဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်အိမ်ပြောင်းနေရာပြောင်းရုံးခန်းပြောင်းအလုပ်ပြောင်းဆိုတာမျိုးတွေဒီနေ့မှမကောင်းသေးဘူး။ဒီနေ့မှအပြောင်းရွှေ့ကိစ္စမလုပ်ပါနဲ့။ခိုင်ခန့်တဲ့ရေရှည်တီတဲ့နဲ့ဥဝင်တိုက်တာစောက်ပြီးစတဲ့စောက်လို့တော့တိုင်ကျတာပနဲ့ရိုက်တာတွေလုံးမိတယ်ဆိုရင်လဲကြာတာမျိုးမပြီးတာမျိုးဂျားထဲမှာငွေခါပြတ်သွားတာမျိုးတော့စောက်ပြီးတဲ့လူတွေကထွက်ပြေးသွားလို့ရှောင်သွားလို့ဆိုတာမျိုးတွေဖြစ်တတ်တယ်ဒီနေ့မွေးရှင်သင်ငယ်ဟာတိုက်ဖွာမေတုံဆန်းကရကရာဒီဘွားဖြစ်ပါတယ်ဒီနေ့မွေးရှင်သင်ငယ်ဟာသူများတွေတဲ့ဆိုင်ရယ်ပို့ပြီးတော့ဘဝမှာဘယ်ရွယ်စင်တွေကအခက်ခဲများတယ်တကယ်ကိုကံကောင်းတာဘောအရွယ်၃ပါးမှာဒုတိယအရွယ်ကကံကောင်းဆုံးပဲပထမအရွယ်တွေညံ့နေနောက်ဆုံးတတိယအရွယ်တွေမှာကံညံ့ကြတာများတယ်အဲဒါငယ်ရွယ်စင်အသက်20ကြော်ပြီးတဲ့ကကောင်းလိုက်တဲ့ကံက40ကြော်လောက်ထိကံကောင်းတယ်ဂျားထဲမှာနှစ်ပေါင်း20လောက်ကံကောင်းတယ်ဗောဗျာအဲဒီကံကောင်းတဲ့ကာလတွေမှာဇာတာရှင်ကဘဝကြီးကိုတိဆောက်ဖို့လိုတယ်ကျမကြီးကောင်းအောင်ခန္ဓာကိုယ်ကြံ့ခိုင်အောင်တိဆောက်မယ်စီဝါကြီးကောင်းအောင်ခိုင်ခန့်တဲ့စီဝါကြီးတစ်ခုကိုတည်ထောင်နာမယ်အိမ်အောင်ကြီးတွေအိမ်နွေးကြီးတွေတာသမီးကြီးတွေအဆင်ပြေအောင်တခါတည်းစီမံချက်နဲ့လှုပ်ထားနိုင်ဖို့လိုပါတယ်အ
အဲ့လိုမှမလုတ်ထားနိုင်အသက်ကြီးပိုင်းကာလတွေမှာဥစားတာညံ့နိုင်တယ်သားသမီးတွေအားကိုးလို့မရတာပဲဖြစ်ဖြစ်စီးပွားရေးကျသွားတာမျိုးပဲဖြစ်ဖြစ်ဓာတ်မာရေးခြူကျသွားတာမျိုးပဲဖြစ်တတ်တဲ့အတွက်ငယ်ရွယ်စဉ်တက်လက်ပိုင်း20ကျော်ကနေ40ကျော်ကာလလေးကိုတည်ချာချာတိဆောက်တက်ဖို့လိုတဲ့ဖွာစာရှင်တွေဖြစ်တွေ့ရတယ်ဒါကြောင့်မိဘတွေကသားသမီးတွေကိုဒါလေးကိုပြောပြဖို့လိုပါလိမ့်မယ်ဒီနေ့အတွက်ညံ့နေမကောင်းတဲ့ရာဟုကာလအမောင်းညင်းကနည်းနည်း10နာရီ48မိနစ်ကနေမောလွယ်၁၂နာရီ၁၇မိနစ်တွေကညံ့ဖြစ်တဲ့အချိန်ကာလဖြစ်တယ်ဒီအချိန်ကာလမှာမင်္ဂလာခါပေးတာတွေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရီကူပြုလုပ်တာတွေရှောင်စေကြပါတယ်ဒီနေ့မှာကံကြမ္မာရဲ့အထောက်အပံ့ကိုရရှိနေတာကအင်ငါကြာပြီရာဟုဒီနေ့သားတွေကကံကောင်းနေလိမ့်မယ်ကံညံ့နေတာကတင်းတင်းကိုနေတဲ့တင်းတင်းလာဖြစ်တယ်ရုပ်တွေသားမိတွေကတော့ရက်ဝင်းနဲ့ချိတ်ဆက်ရတဲ့အလုပ်တွေမှာအဆင်မပြေတာမျိုးတွေဖြစ်တတ်လို့တင်းလာသားမိတွေကတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဝမ်းပြတ်တာတွေဝမ်းဖျော့တာတွေအစာမားတာတွေဖြစ်တတ်တယ်ကံကောင်းဆုံးမြောက်ပြီးကံသိနေတာကတော့ဘုဒ္ဓဘူးတောက်ကြစနေသားမိတွေပဲဖြစ်ပါတယ်ဒီနေ့မှာအစိမ့်အောင်အညိုအောင်များများပါတယ်အဝတ်စားသုံးဆောင်တွေကိုအထူးလေးထားဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရေးမျက်သာပေးခြင်းကိုအထူးပဲရရှိလိမ့်မယ်ဒီနေ့မှာခုနသားမိတွေအားလုံးအတွက် lucky number က၄ကဏ္ဍ၃ကဏ္ဍပဲဖြစ်တယ်အရေးကြီးကိစ္စရရှိလို့တွားဖို့ပြောဆိုလုပ်ကံရမယ်ဆိုရင်တော့ဈေးတညက်လေးစားဝါနော်အဲ့လိုစားပြီးမှတွားဖို့ပြောဆိုလုပ်ကံမယ်ဆိုရင်အဆင်ပြေလွယ်ကူချောင်းဝင်နိုင်ပါတယ်အညာအစိုးတွေပြပြောက်စေပြီးကောင်းကျိုးတွေရရှိမယ်ရတရားကဟုတ်ဖျားရှင်ကိုငပိထမင်းကတ်လူပြီးတော့လူရဆုတောင်းမှာလောက်ဆောင်တော့တွေးစားဆင်နိုင်မယ်လို့ယုံကြည်ပါတယ်ခုနကတောင်းမှာကောင်းသောလူဝင်ဆန္ဒရေးပြုတ်သွားပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတော့ကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါသေးဗျာပြင်သက်ကြီးကဒေနာပေရဲ့ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MBT ဖုန်းနဲ့8998ကိုဒီဒီလို့ပြပို့ပြီးတော့ရယူနိုင်ပါတယ် application ကို download လုပ်ခြင်းနဲ့ရော Google Play Store ကနေပြီးတော့ install လုပ်နိုင်ပါတယ်ရှင်ဒေနာကိုအားပေးနေကြတဲ့ပြင်သက်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်